ဝင်ပြေဝသောမင်္ဂလာနေ့တစ်ဖြစ်ပါစေကဘာသူကဘာသားအပေါင်းနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားအပေါင်းတို့အားကျွန်တော်ပါစတာထူးလက်မြေမြို့မှနေပြီးနှုတ်ခွန်းဆက်တာပါတယ်ဒီနေ့မှာချစ်စွာသောဓမ္မမိတ်ဆွေညီကိုမောင်နှမများတို့အားကျွန်တော်ဝင်ကတော့မြတ်ဒေသနာရဲ့ခေါင်းစဉ်ကတော့ဖျားအမှု၌မုတာနဲ့လူဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ဝင်ကတော့မှာဖြစ်ပါတယ်ခေတ္တခဏလေးဦးညွတ်ပြီးမှဆုတောင်းလေးအစပြုကြပါစို့ကောင်းကင်ဘုရားအရှင်ထာဝရအဖမြတ်စွာသောဘုရားအဖဖျားသခင်နာမတော်ကိုအထူးပင်ချီးမွမ်းပါ၏အဖဖျားသခင်ဒီကနေ့တားကျွန်ကျွန်တော်မျိုးတို့လေ့လာနှလုံးသွင်းခံတော်မူဖြစ်သောဤဒေသနာအပေါ်မှာကောင်းချီးပေးတော်မူပါတားကျွန်ကျွန်တော်မျိုးအသီးသီးရဲ့နှလုံးသားကိုကျင့်ဝတ်တော်မူပါအုပ်ဆိုးတော်မူပါဓမ္မနာဖြင့်ခံယူပြီးဓမ္မအာဟာရများကိုတိုးပွားစေပါမည်ကြောင်းဤချိန်နာရီကိုယေရှုခရစ်တော်၏မြတ်သောနာမအားဖြင့်ထာဝရဘုရား၏လက်တော်မှာဆက်ကပ်အနှံပြီးမှအစပြုဝေပါ၏အဖဖျားသခင်အာမင်ဒီကနေ့မှာကြောက်သောအောက်တိုဘာလ22ရက်နေ့2020ခုနှစ်ကြာသပတေးနေ့မှာတုတ်တန်ချမ်းအခန်းကြီး20အခန်းငယ်25အားဖြင့်ကျွန်တော်တို့အနည်းငယ်အချိန်ယူပြီးမှဓမ္မအာဟာရကိုညှိဝဲကြပါစို့ဖျားအမှု၌စကားလုံမိသောသူသစ္စာဂရိထားပြီးမှမေးမြန်းသောသူသည်ကြော့ကွင်းနှင့်တွေ့မိသည်ဒီနေ့ထိုတုတ်တန်ကျမ်းစကားထဲမှာတတိထားစင်ကြယ်နှလုံးသွင်းရမယ်တရားစကားမြောင်များစွာရှိတဲ့အ내ကတခုကတော့တတိထားရမယ်အရာတခုယခုကျွန်တော်တို့ဖတ်ခဲ့တဲ့တုတ်တန်20အငယ်25ပဲဖြစ်ပါတယ်အမတာမစစ်စိတ်စင်ကြယ်လေစစ်စိတ်တွေးလေတဖြည်းဖြည်းနဲ့ကျွန်တော်တို့မြင်နေတယ်ဖြစ်ပါတယ်အမတာမအန္တရာယ်လည်းကြီးလာပါတယ်အတိတ်ကတော့ကျွန်တော်တို့လူချင်းချင်းဆိုရင်တော့ဂတိကဝတ်လူပုဂ္ဂိုလ်တူနဲ့တူတယောက်နဲ့တယောက်ကျွန်တော်တို့ဂတိကဝတ်တွေထားရှိကြပါတယ်အဖွဲ့အစည်းအလုံးမှာပဲဖြစ်ဖြစ်အဖွဲ့အစည်းချင်းပဲဖြစ်ဖြစ်ဂတိကဝတ်ဆိုတာအင်မတန်မှပဲအရေးကြီးတဲ့အရာတစ်ခုဖြစ်ပါတယ်လူပုဂ္ဂိုလ်တူနဲ့တူစီးပွားရေးလုပ်ငန်းအတူတူလုပ်ကြတယ်ဆိုကြပါစို့တူနဲ့တူအလုပ်သဘောတရားအရာနှစ်ဖက်ရှေ့နေများဖြင့်အပြန်အလှန်ဂတိကဝတ်စာချုပ်စာတမ်းများကိုရေးသားလက်မှတ်ရေးထိုးကြရပါတယ်တစုံတစ်ယောက်ကစာချုပ်ပါအချက်အလက်တစ်ခုခုကိုအကြောင်းမျိုးမျိုးကြောင့်ချိုးဖောက်မိသွားတယ်ဆိုကြပါစို့စာချုပ်စာတမ်းဂတိကဝတ်ဖောက်ပြမှုနဲ့တရားစွဲဆိုအရေးယူခံရမှာဖြစ်ပါတယ်ထိုက်တဲ့ပြစ်မှုပြစ်ဒဏ်ကိုကျူးလွန်သူဟာမုတ်ချဧကန်မလွဲခံရမှာဖြစ်ပါတယ်ဒီကနေ့ဂိုင်းကဏအသင်းဖွဲ့တိုင်းမှာလဲဂိုင်းကဏအသင်းဖွဲ့နဲ့ဆိုင်တဲ့ working policy တွေရှိကြပါတယ်ဒီပြင်မကဘူး church manual ဆိုတာလဲရှိပါတယ် doctrine ဆိုတာလဲရှိပါတယ်ဒါကြောင့်အသင်းအဖွဲ့နဲ့ဆိုင်တဲ့စီကံစီမင်းတွေအသင်းအဖွဲ့စီတိုင်းမှာကိုယ်စီရှိကြပါတယ်ထိုနည်းတူပဲ၎င်းဘာသာ၎င်းဂိုင်းကဏတစ်ခုခုရဲ့လက်အောက်ထဲမှာအမှုတော်ထမ်းရွက်တဲ့ပဲဖြစ်ဖြစ်အသင်းဝင်တော့မယ်ပဲဖြစ်ဖြစ်ဌာနဆိုင်ရာအကြီးအကဲအသင်းတော်မိသားစုဝင်များရဲ့ရှေ့မှာဂတိသစ္စာခံကြပါတယ်ထိုနည်းတူပဲအစိုးရဝန်ထမ်းများဖြစ်ကြတဲ့စစ်ဘက်ရဲဘက်နယ်ဘက်အရပ်ဘက်အသီးသီးမှာတာဝန်ထမ်းဆောင်ပါဝင်ပတ်သက်ခဲ့ရင်လည်းပဲဂတိသစ္စာလေးချက်ကိုနေ့ရက်အစဉ်တိုင်းရွတ်ဆိုကြရပါတယ်အဲ့ဒီဂတိသစ္စာတွေကိုတာမြန်ရွတ်ဆိုပြီးပြီဆိုရင်တော့သေသည့်တိုင်အောင်သစ္စာစောင့်တည်ရပါတယ်ဒီကနေ့လူချင်းလူအဖွဲ့အစည်း
လူအတိုင်းဝိုင်းထဲမှာတော့မှဂတိတစ္ဆာအင်မတန်မှအရေးကြီးတယ်လို့ဂတိတစ္ဆာဖောက်ပြက်ခဲ့ရင်တော့မုတ်ချမလွဲမသွေရေးယူခြင်းခံရမှာဖြစ်ပါတယ်ထိုနည်းတူပဲကျွန်တော်တို့ဖျားခင်တဲ့လူရဲ့ကြားမှာလည်းပဲဂတိကဝတ်ဆိုတာအင်မတန်မှအရေးကြီးလာပါတယ်ဖျားခင်တဲ့ဆိုင်တဲ့ဂတိကဝတ်ကိုကျူးလွန်ဖောက်ပြက်သူဟာပို့ပြီးတော့အပြစ်ကြီးတတ်တယ်ဆိုတာကိုဒီကနေ့ကျွန်တော်ဝေငှချင်တာဖြစ်ပါတယ်ကျွန်တော်တမန်ကျမ်းစာအခန်းကြီးကပ္ပဦးကျမ်းအခန်းကြီး7အခန်းငယ်6ထဲမှာကျွန်တော်ကြည့်လိုက်တဲ့အခါမှာကဘာပေါ်မှာဟိုးကဘာဦးအစကနေပြီးမှလူမျိုးတစ်မျိုးဘာသာစကားတစ်ခုတည်းနဲ့လူတွေစီးစီးလုံးလုံးညီညီညွတ်ညွတ်နဲ့စုပေါင်းပြီးမှရက်တည်အသက်ရှင်နေထိုင်လာခဲ့ကြတာအင်မတန်မှပျော်စရာကောင်းတာပါပဲတို့ပေမဲ့လူတွေရဲ့အကုသိုလ်နဲ့မကောင်းမှုဒုစရိုက်တွေကြောင့်အဲ့ဒီမကောင်းမှုဒုစရိုက်တွေဟာကောင်းငင်ထိလူနီးပါဖြစ်လာတဲ့အခါမှာနောဧခေကဘာကြီးကိုဖျားသခင်ရေနဲ့နှံ့စင်ဆေးကြောခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာတော့ဖျားနဲ့လူသားတွေရဲ့ကြားထဲမှာဂတိကဝတ်စကားတွေဂတိကဝတ်ဆိုတာဖြစ်ပေါ်လာခဲ့ပါတယ်အဲ့ဒါကတော့တက်တန့်ကိုဖျားသခင်ကကောင်းကင်မှာဖန်ဆင်းပေးခဲ့ပါတယ်တက်တန့်ဆိုတဲ့အရာကကျွန်တော်ဖန်ဆင်းခြင်းနဲ့မှကြည့်လိုက်လို့ရှိရင်တော့နောက်ဆုံးဖန်ဆင်းတဲ့သင်္ကေတတစ်ခုပဲဖြစ်ပါတယ်နောက်ဆုံးဖန်ဆင်းခဲ့တဲ့အရာတစ်ခုလည်းဖြစ်ပါတယ်ဖျားသခင်ကလူတွေကိုပြသခဲ့ပါတယ်လူတွေလည်းပထမဆုံးမြင်တွေ့ရတဲ့တက်တန့်နဲ့ပတ်သက်ပြီးမှဝိုင်းအုံငေးမောပြီးမှအားသက်စွာဖြင့်မော့ကြည့်နေကြပါတယ်ဖျားရှင်ကလူတွေကိုဗာပြောခဲ့လဲဆိုလို့ရှိရင်တော့ကဲမင်းတို့အခုမြင်တွေ့နေရတဲ့ကောင်းကင်အရာဟာတက်တန့်လို့ခေါ်တယ်အဲ့ဒီတက်တန့်ဟာမင်းတို့လူတွေနဲ့ငါဖျားရဲ့ကြားတွေကဂတိကဝတ်ပြုထားတဲ့သင်္ကေတအမှတ်သင်္ကေတတစ်ခုပဲဖြစ်ပါတယ်နောက်တစ်ခါသင်တို့နေထိုင်တဲ့ဟောဒီကဘာကြီးတစ်ခုလုံးကိုငါဘယ်တော့မှရေနဲ့မစေးကြောမလွှမ်းလို့တော့ဘူးဆိုတဲ့အမှုရာကိုအဲ့ဒီတက်တန်အားဖြင့်ငါဂတိပြုတယ်ငါတက်သိထူတယ်လို့ဘုရားသခင်ကလူအပေါင်းတို့ကိုဘုရားသခင်ကပေါ်ပြခဲ့ပါတယ်ဒီသတင်းစကားကိုကြားရတဲ့အခါမှာလူတွေကအင်မတန်မှကျင့်တဲ့အာရဝမ်းသာပျော်ရွှင်ပြီးတော့အာမင်အာမင်ဆိုပြီးမှဝန်ခံပါတယ်မှန်ပါတယ်ဆိုပြီးမှထောက်ခံပါတယ်ဆိုပြီးမှဂတိကဝတ်ပြုပါတယ်ဆိုပြီးမှလူတွေဟာအာမင်ထူကြပါတယ်ဒါပေမဲ့လူတွေဟာဘုရားသခင်ပေါ်မှာထားတဲ့ဂတိကဝတ်ကိုကြာရှည်မထိန်းသိမ်းကြပါဘူးမကြခင်မှာပဲစတင်ပြီးတော့လူတွေဘက်ကနေဖြစ်စည်းလိုက်ကြပါတော့တယ်လူရဲ့သဘောတရားကိုပေါ်ပြူလာဖြစ်ချင်ပါတယ်လူဟာနာမည်ကြီးခြင်းနဲ့ထင်ပေါ်ကြော်ကြားခြင်းနဲ့ဒါကြောင့်မိုးထက်မြင့်တဲ့အထက်မြင့်ဘာဝုံရဲတိုင်ကြီးကိုလူတွေဟာစုပေါင်းအားနဲ့တိဆောက်ခဲ့ကြပါတယ်အကယ်၍များသာနောက်တစ်ချိန်နောက်တစ်ခါဘုရားသခင်ကဘာကြီးကိုရေနဲ့ဆေးကြောခဲ့မယ်ဆိုရင်ငါတို့လွတ်မြောက်ဖို့ရန်အတွက်မိုးထီအောင်မိုးမျောတိုက်ကြီးကိုတိဆောက်ကြမယ်ဆိုပြီးမှလူသားတွေဟာတီထွင်ကြံစပြီးမှဖျားစကားဖျားနဲ့လူရဲ့ကြားတွေကဂတိကဝတ်ကိုလူဘက်ကစတင်ပြီးမှချိုးဖောက်လိုက်ကြပါတယ်ဒါကြောင့်လူနဲ့ဖျားရဲ့ကြားတွေကဂတိကဝတ်ချိုးဖောက်လိုက်တဲ့အကျိုးဆက်တွေနဲ့ဘာတွေကဘာပေါ်မှာဖြစ်လာခဲ့လဲဆိုလို့ရှိရင်တော့ဒီကနေ့လူမျိုးတစ်မျိုးတည်းရှိတဲ့ကဘာကြီးကနေပြီးမှလူအမျိုးမျိုးဘာသာစကားအမျိုးမျိုးယဉ်ကျေးမှုအပုံပုံနဲ့လူမျိုးမတူတဲ့ပြဿနာယဉ်ကျေးမှုမတူတဲ့ပြဿနာဘာသာမတူညီတဲ့ပြဿနာတွေတစ်ခုပြီးတစ်ခုနဲ့မတူညီမှုတွေထဲကနေပြီးမှပြဿနာတွေတောက်လျှောက်ပေါ်ပေါက်လာခဲ့တာဒီနေ့မိတ်ဆွေတို့ကျွန်တော်တို့အချိန်ထိတောင်ဖြစ်ပါတယ်ဒါဟာဖျားမှုမှာလွန်ကျူးရဲ့ရလဒ်ဖြစ်ပါတယ်ဖ
ရားနဲ့လူရဲ့ကြားထဲမှာဖယားအမှု၌လူဟာပြောင်ပြောင်တင်းတင်းပေါ်ပေါ်တင်တင်လွန်ကျူးရတဲ့ရလဒ်ကိုဒီကနေ့ချိန်ထိတယ်အောင်မိတ်ဆွေတို့ကျွန်တော်တို့လူသားမျိုးဆက်တွေအားလုံးခံစားနေကြပါအောင်မမေ့လိုက်ပါနဲ့ဆက်လက်ပြီးတော့ရှေးဦးကတရားသူကြီးများရဲ့ခေတ်တရားသူကြီးမဆာအခန်းကြီး7ထဲမှာကျွန်တော်တို့ကြည့်လိုက်ပါဦးအဲ့ဒီပုဂ္ဂိုလ်ကတော့ဂိလပြည်သားဂိလအမျိုးတွေကယေဖသဆိုတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်အဲ့ဒီဂိလပြည်သားဂိလလူမျိုးယေဖသထံကိုတနေ့သောအခါမှာဂိလတက်ကြီးရွယ်ဦးတွေဒီကနေ့ခေတ်လို့ဆိုလို့ရှိရင်တော့မြို့မိမြို့ဖတွေရပ်မိရပ်ဖတွေအတီးဒီစုစုရုံနဲ့မထင်မှတ်ဖဲနဲ့ရေဖသမမျောလင့်ထားတဲ့အချိန်မှာရောက်ရှိလာကြပါတယ်။သူတို့ရောက်ရှိလာတဲ့အကြောင်းရင်းကတော့ဘာလဲဆိုလို့ရှိရင်တော့ဂိလပြည်သူပြည်သားတွေပတ်ပတ်လည်မှာရန်သူတွေဝိုင်းနေခဲ့ပါတယ်။အာမုံပြည်သားတွေအာမုံအမျိုးတွေဟာဂိလတိုင်းသူပြည်သားတွေအပေါ်မှာအစိုးရလို့မင်းလုံးအုပ်ချုပ်ပြီးမှညှဉ်းပန်းနှိပ်စက်နေကြပါတယ်အကောက်ခွန်တွေကိုတိုးကောက်ပါတယ်လူတွေကိုဈေးတွေနှိမ်ပြီးမှအလုပ်တွေခိုင်းပါတယ်လုံအားကနဲ့မမျှတဲ့အင်မတန်နဲပါတဲ့ငွေတွေကိုပေးကြပါတယ်လူမျိုးရေးအရာဘာသာရေးအရာအသားရောင်ရယဉ်ကျေးမှုရခွဲခြားဆက်ဆံပြီးမှအနိုင်ကျင့်ရေးကိုခံနေကြရပါတယ်ဒါကြောင့်မလို့ဒီပြဿနာကိုယေဖသရေငါတို့ဂိလလူမျိုးထဲမှာဖြည့်ရှင်းနိုင်မဲ့လူဆိုလို့မင်းတယောက်ပဲတွေ့ရတယ်ငါတို့ဂိလပြည်သူပြည်သားတွေအားလုံးဟာအဲ့ဒီအမုံတွေရဲ့လက်အောက်ထဲမှာကြီးလန့်အစာစားနေရတယ်လို့ပဲနေ့နေ့ညညမနေ့တွေ့ညပြောက်လူတွေဟာသူတို့စိတ်မထင်လို့တတ်ဖြတ်ညှဉ်းပန်းနှိပ်စက်ဖမ်းဆီးခြင်းကိုခံရရတယ်သူတို့ရဲ့သားပြိုသမီးပြိုတွေကလည်းသူတို့ကြိုက်တယ်လို့တုံးဆွဲပိုင်ရရှိတယ်ဒါကြောင့်မလို့ယေဖသရေဒီတစ်ခေါက်တော့ငါတို့ကိုဥဆောင်ပေးပါကွာအမုံတွေကိုမင်းဥဆောင်ပြီးတော့နှိမ်နှင်းပေးပါကွာပြီးရင်တော့မင်းငါတို့ကိုအုပ်ချုပ်ပါလို့အစရှိတဲ့ဖြင့်လူရမသွင်းတဲ့ယေဖသအပေါ်မှာခွဲခြားဆက်ဆံခဲ့တဲ့ဂိလမြို့မိမြို့ဖများလူကြီးသူမများဟာဂိလကိုလာရောက်အကူအညီတောင်းကြပါတယ်။ဒါကြောင့်ဂိလပြည်သူပြည်သားတွေဟာစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်နေတဲ့အမှုရာပေါ်မှာယေဖသဟာသူလည်းမပြောပါဘူး။ဒါကြောင့်ယေဖသဟာဘိုးဘေးတွေကိုဘာပြောလဲဆိုရှင်ခိတ္တခဏလေးတော့ဆိုင်းငံ့ပေးပါဘိုးဘေးများကျွန်တော်ဖျားသခင်ကမှာဆူတောင်းအောင်မယ်ဖျားသခင်ရဲ့တိုင်ပင်အောင်မယ်ဒီမှုဟာသေးသောမှုမဟုတ်ကြီးသောမှုဖြစ်တယ်ကျွန်တော်တို့ဂိလပြည်သူပြည်သားတွေရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲကိုဖျားသခင်မြင်ပါတယ်ဒါကြောင့်ဖျားသခင်နဲ့ကျွန်တော်ဆူတောင်းဆက်ကပ်ပြီးမှအဖြေပေးမယ်လို့ပြောလိုက်ပါတယ်မကြောက်ပါဘူးဂိလဟာဂိလပြည်သူပြည်သားတွေစိတ်ချမ်းသာဖို့အတွက်အမုံလူတွေလက်ထဲကနေလွတ်မြောက်ဖို့ရန်အတွက်ယေဖသဟာယုံကြည်မျိုးဖများကိုဂတိပေးလိုက်ပါတယ်တရားသူကြီးမဆာခန်းကြီး7အခန်းငယ်30-31ထဲမှာကြည့်တဲ့အခါမှာယေဖသသည်ထာဝရဘုရားအားတစ္ဆာဂတိထားလျက်အကယ်၍ကိုတော်သည်အာမုံအမျိုးသားတို့ကိုအကျွန်ုပ်လက်၌အပ်တော်မူလျှင်အကျွန်ုပ်သည်အာမုံအမျိုးသားတို့ရှိရာမှညေဝတ်စွာပြန်လာသောအခါအကျွန်ုပ်ကိုခရီးဥကြိုပြုအပ်သောငါအကျွန်ုပ်အိမ်တကားဝမှထွက်လာသောသူမည်ဒီကိုထာဝရဘုရားအားအမှန်ဆက်သ၍မိရှို့ရာရစ်ပူဇော်ပါမည်ဟုတစ္ဆာဂတိထားပြီးမှအခန်းငယ်39တောင်းနေကျွန်တော်တို့ဆက်ဖတ်ပါမယ်အဲ့တော့ကျွန်တော်ကတော့ယုံကြည်မျိုးဖများခင်ဗျာကျွန်တော်ကတော့ဘုရားသခင်စီမှာကျွန်တော်
Piane Chama Jarema agreement the coup, low lady. Any Yamaro Bale solution, Jono Sipota Pianke. The Amo Muni was Jono Sipota Lo Pianke Jono Machilo. The Amo Janu de Gojono Pipa in Nike Lucy. Jono Sissing here Pianare Kama, Jono Uzo. Jono Aidaka Chanagaga, the 12 a young. Bear Yamso Jono Pianke. Mishu ya Uzo Bame, so we ma. Jono Creek be like me. Killa, you mean you party there. Jipataye Piana Kintama, Beta de Kadiku, Jareka, China Java. The ball end to Java. Majava Wu, Jipata Killa Pidari, Uso Bima, Amoni, Posita. Sit tight, Kama. Piano King would time David, Piano King would argue Viro, Yanudine, Jensangere Kama. Yanudiha Gilaye, Lumuri, Shema, Yipataye, Usamu, Shema, Dono Belene, Aqueque, Abia, Sissima, Shonima, Twabija, and the Tesson and Luli, young Yasa Picket. Louis Pushin to a solution or Yipata. Usome, Killa Sitagia, and Nayage. Rajabulo, to our solution. Kadi period, like a pure ocean shene, Session Yaris, she only, she take it of Piana. Killa Pidu Bidaria, one way of Talan Kadine, two good Jews Ujai. Killa Ponji Bazi, so we ma. Killa Pidu Bidaria, was a sit period. Yipataji, Atashi Bazi, Ponji Bazi, Sulma. Killa Pilu Bidaria, Kongi over Bija. Yumi Muparia, Kongi Ocha over Bija. Dane Majawa, do yet Chanwa, Asian Yawe Kama. To 10 hard to 10 to a Mamma, that Dore Sede, Noare, Edichina. Don't look at chain, non look at chain, say look at chain to dog. Reason John at chain to dog. Two TV to a lamla, no TV to a lamla, say TV to a lamla, the Gomo to a lama, they look G. But do tola like this or all. Two level, no level, say level, do it, Udido, Tamili, Lema at the Mili, Chomo Lapa at the Mili, Zagan not on at the Mili. Abusingly, Tola get on it. Tola get a comma, Jipata. The Muya, Gibio, Sissy, Piola get a 2 or 1 yama. One at the Tamie, the me, a pill below low later. The me below let pay, a pay a piano cane. Katipu had to pit at the mead. Payamuma pays a garland on Harvey with the mead. Dajamo, a pay piano as a garland on Harvey with Kid at the John. The Amugo pay my low family or logo loma. It to me, I let Pabia dollars of pay it. A pay piano came down my Piota Amuya. Piano paid her Gadi. The Muya pay Jimos or Loba. A pay, tell me the meal could you, the meat down your machine, the me at the Gajinu, the meat one no salad. The meal no second baby. A pay loaded to our to the meal. Couldn't you like it? Come up here with the media. Don't you machine at the Gajinu, Joa on Joa like not Pia. Jipata the Mio logo. Among a mule that they got him. Piao Armo be my 9 at a pit. Sissy, all 9 carrot, sit to Jeep there. Dayo not be a baja on the lesson, not be a show with a Piao Armo be on the pit. Payane, not a Pia, Kadiku with you bima. To dissessing you all 9 get a pit. Dayo a Pia sit all 9 lagere a kama. A nani a uzo palare a yam manamiane, Bayamsu, Eddie yam manamiane, Pia Kingu. Uzo Satava, and look at it period. Any Uzo Kamea, now very pity. But don't let a pay mamma would it.
အဖေအတွက်တန်ဖိုးအကြီးဆုံးရာကတိုးလည်းမဟုတ်ဘူးနွားလည်းမဟုတ်ဘူးစိတ်လည်းမဟုတ်ဘူးတူဒီတော့သမီးကငါပဲရှိတယ်အဲ့ဒါကြောင့်မလို့ငါဟာအဖေတည်မဲ့ရစ်ပလင်ပေါ်မှာဖျားသခင်အတွက်ပူဇော်ခံတယ်ဒီသမီးလူကြီးဟာတောင်ရိုးပေါ်မှာရှိတဲ့သူနဲ့ပန်းကောက်ဖက်တငယ်ချင်းတွေကောက်ရိပ်ဖက်တငယ်ချင်းတွေနွားကြောင်းဖက်တငယ်ချင်းတွေစပစ်ဒီခုဖက်တငယ်ချင်းတွေကိုနှုတ်ဆက်ကြပါတယ်တငယ်ချင်းတွေလည်းငိုကြွေးကြတယ်မကြပါဘူးသူကပတ်တာလေးကိုတီးပြီးတော့တောင်ရိုးပေါ်ကနေအဖေစီကိုအပြိုတွေနဲ့တငယ်ချင်းအပြိုမတွေခြံရံပြီးမှပြန်လာခဲ့ပါတယ်တရားသူကြီးမဆာခန်းကြီး7အခန်းငယ်39မှာကြည့်တဲ့အခါမှာနှစ်လဆင်သောအခါအဘထံသို့ပြန်လာ၍အဘသည်သစ္စာဂတိရှိသည့်အတိုင်းပြုလေ၏တဲ့ယေဖသကြီးဟာဖျားအမှုမှာစကားလုံမိသွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့စကားကိုသူအကောင့်ထဲပေါ်ပါတော့တယ်ဖျားသခင်ရှေ့မှာသူပေးထားပြီးသားဂတိကိုမဖြစ်ပြေပဲနဲ့သူဟာသမီးလေးနဲ့ဖျားသခင်ကိုပူဇော်ဆက်တာလိုက်တာကိုကျွန်တော်တွေ့ရပါတယ်ယေဖသကြီးဟာဖျားသခင်ကိုပူဇော်ဆက်တာခဲ့တဲ့အမှုအရာတွေဖျား၌အမှု၌စကားလုံပြီးတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒီနေ့ကျွန်တော်ဒီနေရာလေးမှာကျွန်တော်ကြည့်တဲ့အခါမှာယေဖသဖျားမှုမှာဖျားနဲ့သစ္စာတိုင်တယ်ပြီးမှပြုတဲ့အမှုရာတွေအောင်မြင်တယ်အောင်မြင်လာတဲ့အခါမှာပြုထားတဲ့ဂတိသစ္စာအတိုင်းပဲသူဟာပြန်ပေးဆက်ရဲတဲ့စပါးကောင်းသူဖြစ်တယ်ဆိုတော့ကျွန်တော်ဒီမှာတွေ့ရပါတယ်။ကဲဆက်လက်ပြီးတော့ကျွန်တော်တမန်တော်အခန်းကြီး9ကိုကျွန်တော်ကြည့်ကြပါဦး။တမန်တော်အခန်းကြီး9ထဲမှာတခင်ယေရှုကောင်းကင်နိုင်ငံပြန်တက်ကြွပြီးတဲ့နောက်တမန်တော်များဟာဆုစုယုံယုံနဲ့ယုံကြည်သူများဟာဆုစုယုံယုံနဲ့သူ့ဥစ္စာငါဥစ္စာမခွဲဘဲနဲ့အားလုံးကစုပေါင်းပြီးမှသုံးဆွဲကြတယ်အတူတကွနေထိုင်ကြတယ်ချစ်ချစ်ခင်ခင်စီစီလုံးလုံးချင်းချင်းလောလားအတူသွားအတူစားအတူလို့ဘလောက်ပြောဖို့ကောင်းတယ်ကျွန်တော်တို့ကျမ်းစာကြောင်းကြီးတက်ခဲ့ရတယ်လို့ပေါ့သမီးယုံကြီးတယုံထဲမှာပဲတကယ်ချင်းတွေယောက်ျားလေးမိန်းကလေးအတူတူစားကြတယ်ဒီတအိုးထဲမှာပဲဒီဟင်းတစ်မျိုးတည်းကိုပဲဒီစံတစ်မျိုးတည်းပဲအတူတူစားကြတယ်အတူတူဖျားကြောင်းတက်ကြတယ်အတူတူသချင်းဆိုကြတယ်ပြီးတော့ကျွန်တော်တို့ကိုအမိတ်ပေးနေတဲ့အိယာထမဲ့ကျွန်တော်တို့ဘယ်ဖျားရှိခိုးမဲ့ဘယ်အလိုလိုမဲ့ဘယ်အဲ့ဒီခေါင်းလောင်းတဲ့အဲ့ဒီ rain တဲ့ကိုကျွန်တော်နားဆွင့်ပြီးမှအတူတူကျွန်တော်တို့တပြိုင်နက်တည်းတနေရာထဲမှာစုယုံကြပါတယ်ထိုနည်းတူပဲရှေ့တော့ကဒါတမန်တော်များနဲ့ယုံကြည်သူညီကိုမောင်တို့ကများလို့ဟာလည်းပဲအတူတကွအိယာထားတာဖျားရှိခိုးတယ်အတူတကွနှုတ်ကပတ်တော်ဆွေးနွေးတယ်ဆုတောင်းရတယ်ဂုဏ်တော်ချီးမွမ်းရတယ်ပျော်စရာသိကောင်းပါတယ်သူမှရှိတဲ့ပဲတွေကိုယူလာလိုက်သူမှရှိတဲ့ပြောင်းတွေကိုယူလာလိုက်ဂျုံတွေကိုယူလာလိုက်အတူတူပဲစားကြတောက်ကြသူ့အိမ်ငါအိမ်သူ့ချမ်းငါချမ်းမခွဲကြတော့ဘူးအဲ့ဒီချိန်မှာအာနာနိနဲ့ရှပိရေဆိုတဲ့လေမယားနဲ့ပဲပါလာခဲ့ပါတယ်သူတို့နှစ်ယောက်ကတမန်တော်ကြီးများကဘာပြောလဲဆိုတော့ဆရာကြီးတို့ကျွန်တော်တို့လည်းပဲဆရာကြီးတို့နဲ့အတူတူလာရောက်ပါဝင်မယ်အကောင်းတာပေါ့ချစ်ချစ်ခင်ခင်နဲ့စီစီယုံယုံနဲ့ပါဝင်မယ်ဆိုတော့ကောင်းတယ်ကျွန်တော်တို့မှာရှိတဲ့အိမ်တွေခြံတွေလေတွေအားလုံးတော့ရောင်းလိုက်အောင်လေအဲ့ဒါတွေရောင်းပြီးအကုန်လုံးကိုကျွန်တော်တို့ဆယ်ဖို့တခုလူပါမယ်ပြောလိုက်တယ်မင်းတို့ရောင်းပြီးငါတို့အကုန်လူပါလို့တမန်တော်တွေကမတောင်းဆိုပေမဲ့အာနာနိနဲ့ရှဖိတွေလေမြာအဦးဆုံးသူတို့ကပဲနှုတ်နှုံနေတယ်လူမယ်လေမြာနဲ့တိုင်းနေမင်းပျော်ပျော်ရွှင်ရွှင်နဲ့တမန်တော်တွေစီမှာဖျားရှိခိုးဂုံတော်ချီးမွမ်းပြီးနောက်ကျောင်းပြန်သွားတယ်လေဒီအိမ်ဒီချန်တွေကိုရောင်းမယ်လို့ကြေညာပြီးတော့ရောင်းလိုက်တာမကြောက်ဘူးသူတို့ထင်ထားတာလည်းမကောက်ဘူးလေအိမ်ဒီချန်တွေကဈေးကောင်းတွေရခါငွေပုံကြီးကိုကြည့်ပြီးအံ့ဩသွားတယ်ဟာခင်ဗျုံးတွေကိုပြောတယ်ယောက်ျားကြီးတို့ထင်ထားတာလည်းမကောက်ဘူးအများကြီးရနေတာဆိုတော့တို့ခြံထားရအောင်
10ဖို့တစ်ဖို့တော့နော်အကုန်လုံးလူဖို့တဲ့မဟုတ်တော့ဘူးငါတို့ခြံထားပြီးမှနည်းနည်းတော့လှူမယ်နော်10ဖို့တစ်ဖို့မကရင်လည်းမကဘူးပေါ့နော်နည်းနည်းတော့လှူမယ်လေမြန်းနှစ်ယောက်ဆုံးပေါ့တယောက်နည်းနည်းအဲ့ဒီခေတ်ကငွေရစက်ကူမမဟုတ်တာထမ်းရတာဆို4တောင်အဲ့တော့တယောက်တစ်ထုပ်စီထမ်းပြီးပေါ့တယောက်ကလေးစီသွားလှူမယ်ဆိုတော့လေမြန်းနှစ်ယောက်ခွဲပြီးတော့သွားတယ်အရင်ဦးဆုံးသွားတဲ့ပုဂ္ဂိုလ်ကခင်မွန်းတယ်သွားလှူတယ်လူတဲ့အခါမှာတမန်တော်များကဘာပြောလဲဆိုတော့ဟေးအနနိဒါမင်းရောင်းခဲ့လို့ရတဲ့ငွေကဒါအကုန်မဲလားလို့မေးတဲ့အခါမှာဟာဒါအကုန်ပါပဲနောက်မှလည်းကျွန်တော်ဇနီးထမ်းလာသေးတယ်တဲ့ကျွန်တော်မနိုင်လို့တဲ့သူနိုင်တော့ထမ်းလာသေးတယ်တဲ့အကုန်ပဲတဲ့ဟုတ်ပြီဒါမင်းဥစ္စာဖြစ်တယ်တဲ့မင်းသဘောနဲ့မင်းမလူကျင်လဲရတယ်လူကျင်လဲရတယ်ဒါပေမဲ့လူပါမယ်အကုန်လုံးလူပါမယ်လို့ဖះကိုမင်းဂရိပေးထားတာတဲ့နော်ဒါကြောင့်မလို့ဖះနဲ့ရှေ့မှာလွန်ကျူးမိတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့နော်ဖះကိုပြစ်မှားရဲတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့တင့်ကိုဖះခင်စီရင်လိမ့်မယ်တင့်အလောင်းကိုထမ်းမဲ့လူတွေအပေါ်ပေါ်မှာလာနေပြီမကြပါဘူးအာနာနိဟာဗိမာန်တော်ထဲမှာတုံးမနဲ့လဲသိသွားပါတယ်အဲ့ဒီအလောင်းကိုတဲပြီးမှသွားတကြိုကြတယ်တကြိုပြီးတော့ပြန်လာမှာပဲလူတွေပြန်လာဗိမာန်တော်ကိုပြန်လာမှာပဲဇနီးတွေကလိုက်တာလေငွေလာလူတွေဆိုတော့ဘုရားကျောင်းမှာလာလူတွေဆိုတော့မျက်နှာရမယ်ပဲထင်မျက်နှာမရဘူးဟေးရှပီရီဆရာကြီးမင်္ဂလာပါကျမမျိုးသားလာတယ်မဟုတ်လားသူမနိုင်လို့လေဒီမှာကျမတောင်မှတထုပ်ထမ်းလာသေးတယ်ငွေလေးတဲ့ဟုတ်ပြီမင်းတို့ရောင်းရတာဒါအကုန်မဲလားမေးလိုက်တယ်အကုန်ပါပဲတယ်လည်းမထူးဘူးတဲ့နော်တဲ့မျိုးသားနဲ့အတူတူသူတို့ကပူပေါင်းပြီးတော့ဖျားမှုမှာနှုတ်လွန်ကျူးတယ်လိန်နေကြတယ်ဒါကြောင့်မလို့တဲ့မျိုးသားကိုအလောင်းကိုတည်ပြီးတော့တွားတကြိုတဲ့လူတွေရဲ့ခြေတော့အပေါက်ဝမှာရောက်ပြီတဲ့ဒါကြောင့်တဲ့အလောင်းကိုလည်းတကြိုဖို့လာတည်တာဖြစ်တယ်တပြိုင်တည်းထဲမှာလည်းပဲရှပိရီဆိုတဲ့အမျိုးသမီးကလည်းတုံးမနဲ့လဲနေတော့ပါတယ်ဒါကြောင့်ဒီဖြစ်တဲ့ကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တော့ဖျားအမှုမှာစကားလုံးမိတာလင်မြန်းမြောက်လို့ဖြစ်ပါတယ်အဲ့ဒီဖျားနဲ့ပတ်သက်လို့စကားလုံးမိတစ္ဆာပြက်လို့ရှိရင်လူရဲ့ဘဝဟာအသက်မရှင်ရဘူးတစ္ဆာပြက်တဲ့လူဟာဒီဘဝဝင်သွားတော့ကျွန်တော်တွေ့ရပါတယ်ယေဇကျေလနာဂတိကျမ်းခန်းကြီး73အခန်းငယ်3ထဲမှာကြည့်ကြပါစို့အရှင်ထာဝရဘုရားမိန့်တော်မူသည်ကအဘယ်အရာကိုမျှမမြင်ပဲကိုယ်စိတ်အလိုသို့လိုက်တတ်သောပရောဖက်မိုက်တို့သည်အမင်္ဂလာရှိကြ၏အဲ့ဒီခေတ်တုန်းကတည်းကရှိတယ်ဒီကနေ့ခေတ်မှာမဟုတ်ဘူးအဲ့ဒီခေတ်တုန်းကတည်းကပရောဖက်ရှိတယ်အခုခေတ်လည်းပရောဖက်တွေပေါ်လိုက်ကြတာဟိုဂိုင်းကနာမှာလည်းပရောဖက်ရှိတယ်ဒီဘက်ဂိုင်းကနာမှာလည်းပရောဖက်ရှိတယ်သူကဘာစုကျေးဇူးရတာတဲ့ပရောဖက်ဒီဆီယာမကတော့ဘာစုကျေးဇူးရတာတဲ့ပရောဖက်ဒီလိုပြောတယ်ယေဇကျေလ73ကိုသိချပြန်ဖတ်ပါနော်ဘာပြောထားလဲဆိုတော့အဘယ်အရာကိုမျှမမြင်မဲတဲ့ကိုယ်စိတ်အလိုသို့လိုက်တတ်သောပရောဖက်မိုက်တို့သည်အမင်္ဂလာရှိကြ၏ကိုဘာမှမမြင်မဲနဲ့နော်ဖျားဘက်မှာမိုက်တဲ့လူတွေအခန်းငယ်6ကနေ9ထဲမှာထာဝရဘုရားစေလွတ်တော်မမူပဲထာဝရဘုရားမိန့်တော်မူသည်ဟုဆိုလျက်လှည့်စား၍ပရောဖက်ပြုကြသည်ကိုယ်စကားပြည့်စုံမည်ဟုသူတစ်ပါးယုံစေခြင်းကပြုကြသည်ငါမပြောပဲထာဝရဘုရားမိန့်တော်မူသည်ဟုဆိုလျက်အကြီးသောအရာကိုမြင်ရသည်မဟုတ်လို့လှည့်စား၍ပရောဖက်ပြုကြသည်မဟုတ်လို့လူတွေကိုလှည့်စားတယ်ဘုရားသခင်မစင်လို့ပဲနဲ့အခုဘုရားလွတ်တာဘုရားလာခိုင်းတာဘုရားပြောခိုင်းတာစသည်ဖြင့်လူတွေကိုလှည့်စားပြီးမှပရောဖက်ပြုကြတယ်ကိုပြောတဲ့စကားကိုဒါဖြစ်လာလိမ့်မယ်ပြည့်စုံလာလိမ့်မယ်လို့သူတစ်ပါးယုံလို့ရတဲ့သူတစ်ပါးကိုတဲ့ဖျားမပြောခိုင်းပဲနဲ့ဖျားပြောခိုင်းတယ်ဆိုပြီးတော့မမြင်ရပဲနဲ့မြင်ရတယ်လို့ဆိုပြီးတော့ထွင်လုံးနေနဲ့လှည့်စားတဲ့ပရောဖက်အတုတွေရှိကြပြီအခန်းငယ်၈မူတာယူဝယုံကိုမြင်သောကြောင့်ငါသည်တင်တို့ဘက်၌ငါသည်တင်တို့တစ်ဖက်၌နေ၏တဲ့သူတို့ပြောတဲ့ယူပါယုံသူတို့မြင်တဲ့ယူပါယုံဆိုတာမူတာတဲ့လိန်ပြီးတော့ပြောတဲ့ယူပါယုံတွေလိန်ပြီးတော့ထွင်လုံးနေနဲ့ပြုတ်တဲ့မူတာတွေဖြစ်တယ်ဒါကြောင့်မလို့မင်းတို့ရဲ့တစ်ဖက်မှာငါနေမယ်ဘုရားမှုမှာစကားလုံမိတဲ့သူတွေဖြစ်နေပါလေအခန်းငယ်30ကိုဆက်ကြည့်တော့
nhìn tết chiến mà xí đồ lên nhìn tết chiến xí yêu thì nó số liền cái cô ấy đuôi đâu mà tin như mấy này tụi nhau nhìn tết chiến xí vào nhìn tết chiến xí vào luôn vô đấy cô bài thế đâu mà sao thế vậy này quá lên mà số vì mà tụi nhau cũng tết đi khai quá lên chiến xí vào lúc chiến xí vào tôi tết đi khai đó là solution nó muốn tạo về cái đấy cố xí mà nó nhìn tết chiến mà xí vậy này nhìn tết chiến xí vào gì tụi nhau cũng tôiပြောrồi đó là level là muốn tạo về cái đấy Jeremy na cái đi chơi cái gì sắp đông cái gì sắp chọn thế mà nó có nghĩa bố trí sinh thảo ra bia mấy đồng gì cả, bảo vệ biểu hiện tên nó họ đã to xe rồi giờ cái luôn, nắm ở thòng chán này, cho nó bé cái nào mà biểu ra một Jeremy biểu ra là thế đấy, bé phải xin bé bà ra mà cho nó tháo bia này ra một phải anh ấy bắt được giờ cái luôn, đi chọn này lùi đi biểu này là thế đấy, nấu chọn này mua ya, nấu chọn này phải xin biểu này là thế đấy, nấu chọn này bà ra với này biểu này là thế đấy, phải à cho nó là biểu ra một phải à biểu ra thế đấy, tháo ra phải à mấy nông đi cả, bảo vệ biểu hiện tên nó họ đã to xe rồi giờ cái luôn, nắm ở thòng chán này, ấy đi lùi xe mà đi xin, tụi nó nắm ở thòng này, tụi nó đi tên nó chỉ ni họ đã trả ý đấy, tháo ra phải à nấu đồ thoát đồ mà lại cô lô liao dù bao nhiêu miền đi đây họ cho ta trả cô bảo cô tuổi đi trong lúc em em đã về phía đi cô bảo cô thiên ông thiên mã đi nè phải mà phổ biến thà đấy nhà điều phổ biến đấy suy mà lũ đi cô cho ta trả để cho tụi nó giờ cái này cô nắm thòng này nắm giàu này tụi nóပြောတဲ့ area အချင်းကြီးပဲဖြစ်တယ်လို့တမန်ကျမ်းစာကပြောနေပါတယ်အခန်းငယ်25မှာငါသည်အိမ်မက်မြင်ပြီးအိမ်မက်မြင်ပြီးငါနာမကိုအမိပြု၍မူတာဖြင့်ဟောပြောသောပရောဖက်တို့၏စကားကိုငါကြားပြီးဖခင်ကြားတယ်ကျွန်တော်ကြားတာမဟုတ်ဘူးမိတ်ဆွေတို့ဒီကနေ့မိတ်ဆွေရဲ့အနီးပတ်ဝန်းကျင်မှာအဲ့လိုပုံကူမျိုးများရှိနေလို့ရှိရင်တော့ရှောင်ပါခင်ဗျာမိတ်ဆွေကိုယ်တိုင်ဖြစ်နေရင်တော့စင်ကြယ်ပါလို့ကျွန်တော်ဒီကနေ့ထိုနှုတ်ကပတ်တော်အားဖြင့်ဝင်ရောက်လာပါတယ်အခန်းငယ်27ကိုကြည့်ပါငါမစင်လို့ပဲထိုပရောဖက်တို့ဒီပြေးကြပြီငါမမထားပဲသူတို့ဒီကိုယ်လူလျောက်ဟောပြောကြပြီအဖယားလို့ကျွန်တော်ခမည်းစီလာတာဖယားခိုင်းလို့ကျွန်တော်ဒါလောက်တာဆိုပြီးမှဖယားနာမကိုအလွဲသုံးစားလုပ်ပြီးတော့နော်ပြောဆိုကြတဲ့မူတာပရောဖက်တွေဖြစ်ပါတယ်ဒါကြောင့်ပြည့်ညတ်တော်10ရောမှာကြည့်လိုက်လို့ရှိရင်တော့နံပါတ်3ပြည့်ညတ်နဲ့ညီစိုးတာကိုလည်းတွေ့ကြပါပါတယ်ဒါကြောင့်ဒီကနေ့မှာမိမိကိုယ်တိုင်ကိုယ်ကအဲ့ဒီပရောဖက်ပြုနေတဲ့ပုဂ္ဂိုလ်တွေပုံမှန်ဆုတောင်းခြင်းမရှိတာအပြစ်ဖြစ်လို့ခြင်းတူဦးနဲ့တူပေါ်မှာမရှိတာနှုတ်ကပတ်တော်အပြင်ကျမ်းစာဖတ်ခြင်းမရှိတာမိသားအဖွဲ့ခြင်းမရှိတာနှုတ်ကပတ်တော်ထဲမှာဘုရားတားမြစ်ထားတဲ့အစာအသောက်တွေပေါ်မှာလွန်ကျူးစွာစားရဲတောက်ရဲတာမိမိရဲ့အိမ်တော်အပေါ်မှာသစ္စာမရှိတာမိမိရဲ့အိမ်တော်ဘက်အပေါ်မှာမေတ္တာမပြဘဲနဲ့အာနာရှင်ကိုဆက်ဆံတာဖျားသခင်အပေါ်မှာဝန်ခံကတိတွေပြုထားပြီးမှဖျားနဲ့ဆိုင်တဲ့ဆယ်ဖို့တဖို့ကိုသစ္စာမရှိတာဒီအရာတွေဟာဓမ္မဆရာကြီးညီဆုံးတယ်လို့ဓမ္မဆရာမတွေညီဆုံးတယ်လို့ခရစ်တော်ကိုယုံပါတယ်ဆိုပြီးမှခရစ်တော်တော်လိုက်နေကြတဲ့ယုံကြည်သူများဟာလည်းပဲဒါတွေမလုပ်ဘူးဆိုလို့ရှိရင်တော့ဖျားအမှုမှာစကားလိုမိထားတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်ဖျားနဲ့ပုံမှန်ဆူတောင်းခြင်းမရှိတာဟာလည်းဒါဖျားရှေ့မှာနှုတ်ကြုံထားတာပဲဖြစ်ပါတယ်တူဦးနဲ့တူအပြစ်ဖြစ်လို့ချင်းခွင့်လွှတ်ခြင်းမရှိတာလည်းနှုတ်ကြုံထားတာပဲဖြစ်ပါတယ်ပုံမှန်ဖျားနဲ့မိသားဖွဲ့ရမယ်ကျမ်းစာဖတ်ခြင်းမရှိထားတာဟာလည်းပဲဖျားမှုမှာလွန်ကျူးစွာပြစ်မှားထားတဲ့ပုဂ္ဂိုလ်ပဲဖြစ်ပါတယ်ဖျားတားမြစ်ထားတဲ့နှုတ်ကပတ်တော်မှာတားမြစ်ထားတဲ့အမှုရာတွေကိုဘောင်ကျော်ပြီးမှလွန်ကျူးစွာစားခိုင်းတာတောက်ခိုင်းတာမိမိကိုယ်တိုင်စားတာတောက်တာဟာလည်းပဲဒါဖျားစကားကိုကြုံပြီးတော့ပုဂ္ဂိုလ်မှာဖြစ်ပါတယ်မိမိရဲ့အိမ်တော်အပေါ်မှာဖောက်ပြန်နေတာဟာလည်း
ဒါဖျားအမှုမှာစကားကြုံကြတာဖြစ်ပါတယ်ကျွန်တော်တို့လက်ထပ်ပေးတဲ့အခါမှာဤမျိုးသားကိုဤမျိုးသမီးကိုတည်ခြင်းမှတပါအဘေရာမြကမခွဲခွာစေနဲ့ဆိုပြီးမှဂတိပြုခိုင်းပါတယ်ဖျားတော်၎င်းနာတော်၎င်းကျိုးတော်၎င်းကန်းတော်၎င်းနူတော်၎င်းယူသွတ်သည်ဖြစ်စေနော်မိမိရဲ့နံရိုးကဲ့သို့မိမိဒီထိမ့်သိမ့်ပါမည်စောင့်ရှောက်ပါမည်ဆိုပြီးမှဂတိပြုပါတယ်ကျိုးလည်းမကျိုးဘူးကန်းလည်းမကန်းဘူးနူလည်းမနူဘူးအိတ်ဆိုင်ကြီးလည်းမဖြစ်ဘူးသပင်လေးဖြူလာတာနဲ့မော်ဒယ်လေးတွေနဲ့ modernize ဖြစ်ချင်တဲ့အခါမှာဖောက်ပြန်သွားမယ်ဆိုလို့ရှိရင်လည်းပဲဒါဟာဖျားရှိမှာလွန်ကျူးမိတော်သူဖြစ်ပါတယ်ဒါကြောင့်မလို့ဖျားအမှု၌စကားလွန်မိတော်သူဟာကြော့ကွင်း၌မိတော်သူဖြစ်ကြတယ်ကြော့ကွင်းဆိုတော့ကျွန်တော်တို့ကြော့ကွင်းမှာမိတဲ့အကောင်ကြီးဟာသူများဘာလုပ်လဲဆိုတော့တတ်စားတာပဲဖြစ်ပါတယ်တေမိတ်ပေးလိုက်တာပဲဖြစ်ပါတယ်အာနာနိနဲ့ရှပိတွေဖျားအမှုမှာစကားလွန်မိသွားတဲ့အတွက်ကြောင့်မလို့သူတို့နှုတ်ဇီဝင်ချုပ်ငင်းသွားပါတယ်ဒါကြောင့်ဒီကနေ့ကျွန်မအပေါင်းတို့ဖျားအမှု၌စကားမလွန်မိပဲနဲ့မှန်ကန်စွာရိုးသားလျက်သစ္စာရှိစွာနေထိုင်အသက်ရှင်ခြင်းအားဖြင့်ဖျားသခင်ရှိမှာဒုထောက်လေးရဲ့စက္ကန့်နေထိုင်ဖို့ရအင်မတန်အရေးကြီးပါတယ်ဆိုတဲ့အကြောင်းကိုဒီနေ့ဖော်ပြလိုပါတယ်ဖျားအမှုမှာမူတာကင်းကင်းနဲ့ရိုးစင်းစွာဖျားသခင်ရှိမှာဒုထောက်လေးရဲ့အသက်ရှင်ပြီးကောင်းစားသောသူများကြွယ်ဝသောသူများကျမ်းမာသောသူများထွန်းလင်းသောသူများဖြစ်နိုင်ကြပါစေလို့နှုတ်ကပတ်တော်အဖြစ်ကျွန်တော်အနေနဲ့တိုက်တွန်းလိုက်ရပါတယ်ခံယူနာကြခဲ့သောဓမ္မမိတ်ဆွေအရောက်တိုင်းတို့အပေါ်၌ဖျားသခင်ထံမှကြွယ်ဝစွာသောကောင်းကြီးမင်္ဂလာဖြင့်တွန်းလောင်းရင်ချပေးပါစေခိတ္တခဏဥညွတ်လျက်ဆုတောင်းကြပါစို့ကောင်းကင်မြေကြီးမဟာသမုဒ္ဒရာစံရည်တွင်အလုံးစုံတို့ကို6ရက်နဲ့အပြီးဖန်ဆင်းတော်မူသောဘုရားသခင်လူတ attva အပေါင်းတို့အားအပြစ်ကြွေးဝတ်ကြွေးကံကြွေးတန်လျာအကြွေးရှိသမျှတို့အားလက်ဝါးကားတိုင်ပေါ်မှာသက်ဆုံးလျက်မိမိအသွေးကိုသွန်းပြီးကယ်တင်တော်မူသောမြတ်စွာဘုရားဒီကနေ့ဘုရားကိုအားကိုးလျက်ဘုရားရဲ့ထိုတရားကိုလူတမညဖြစ်သောကျွန်တော်အနေငယ်ဝေငှခဲ့ပါ၏ဤအမှုရာပေါ်မှာစင်ကြင်နှလုံးသွင်းလျက်ဓမ္မအာဟာရအသီးသီးတိုးပွားနိုင်ရတဲ့အခွင့်ကိုပေးသနာတော်ပါမည်အကြောင်းဆုတောင်းပါ၏ခံယူနာကြားခဲ့ရသောမိတ်ဆွေအားလုံးတို့အပေါ်မှာလည်းပဲဤနှုတ်ကပတ်တော်အပေါ်မှာအဖဘာသာဆိုတဲ့နာဂိုင်းကနာဆိုတဲ့အသည့်ဖြင့်မခံယူပဲတမာတရားကိုကောင်းမွန်စွာမြင်နိုင်လျက်ကောင်းမွန်စွာကြားနိုင်ပါမည်အကြောင်းခံယူလျက်တိုးပွားနိုင်ရပါမည်အကြောင်းကုညီမဆလမ်းပြသနာတော်ကဘာသူကဘာသားအပေါင်းနဲ့တော့မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတို့ကိုနေ့စဉ်အမျှနှိပ်စက်လျက်တပ်ဖြတ်ညှဉ်းပန်းနှိပ်စက်နေသော COVID-19 ဆိုတဲ့ဤကာလနာယောဂါနဲ့တော့မိစ္ဆာများနတ်ဆိုးများမကောင်းဆိုးများကိုလည်းကဘာပေါ်ကနေအပြီးပိုင်နှင်ထုတ်ပေးသနာပါမည်ကြောင်းယေရှုခရစ်တော်၏မြတ်သောနာမကိုအားကိုးလျက်ထာဝရဘုရားထံမှာကောင်းကြီးတောင်းခံလို့ပါ၏ဖဖျားသခင်အာမင်